ကိုယ်တိုင်းဒေသကြီးတရရင်မျိုးနိုင်ပြည်သူ့ကျန်းမာရေးချစ်ချက်နှင့်နေစာတင်းနှဲဖွံ့ဖွဲအခမ်းအနားကိုဖေဖော်ဝါရီ19ရက်နေ့ကိုနာရီကတရရခရိုင်ပြည်သူ့ဆေးရုံစီဝေးခမ်းနိုင်ကျင်းပါရခရိုင်အုပ်ချုပ်ရေးမှုနှင့်ဖိတ်ကြားထားသည့်ဌာနဆိုင်ရာကြီးကများကျန်းမာရေးဝန်ထမ်းများချစ်ချက်နှင့်နေစာတင်းနှဲနှင့်သူများတရားခဲ့တယ်လို့သိရပါတယ်။ အဆိုပါအခမ်းအနားတွင်တရက်ခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမြတ်ထွန်းဦးကအဖွဲ့မှစကားပြောကြားရာမှာယခုဖွင့်လှစ်သည့်တင်နန်းသူတင်နန်းသားတင်နန်းသူ69ဦးတရားခွင့်ရရှိခဲ့တယ်လို့သိရပါတယ်။တင်နန်းသူတယောက်သည်တင်နန်းသားတင်နန်းသူများကိုဝါရီလ9ရက်နေ့တွင်မကွေးတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနမှနေစဝင်တဲ့အဖြစ်ရွေးချယ်ထားရှိကြောင်းသိရပါတယ်။ ရွေးချယ်ခြင်းခံရသူများအနေဖြင့်ပြည်သူ့သက်ဗနာမြန်မာနိုင်ငံသားမိဘနှစ်ပါးမှာမွေးဖွားလာသူဖြစ်ပြီးအသက်28နှစ်ပြည့်ပြီးအသက်23နှစ်ထဲမကျော်လွန်သူများဖြစ်သည်ဟုသိရပါတယ်လို့ပြောကြားပေးခဲ့ပါတယ်။ဆက်လက်၍ကျန်းမာရေးဦးစီးဌာနခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာညွှန်ရွှေအောင်ကတင်းနှဲဖွင့်လှစ်ရသည့်ရွေချယ်အားပြောကြားပေးခဲ့ပြီးပြည်သူ့ကျန်းမာရေးကြီးကြပ်နှင့်တင်းနှ